ปนี้อะไรดิจะมาเอวันนี้ท่านะสาธุเดี๋ยวหารอโอเพียงเลยพูนเลยพูสาธุสานีสาธุสานีบ่าวเงินละพี่สานีจโนลูละพี่สานีพูนเลยพูรอบาลาวิจโนลูดิจะมาเอในยินยองกงลงดิสิสัยพี่องไซมาอากาศหันหันเจริโรละสิยิโรวารุจโนลูมาเลสินเดลูกผู้ว่ารอเรดิพี่นี่บ่ทำไมเบชิมาพูนยามันเลยจโนลูมาตีเดียวอย่าတော်တဲ့ခုနပြောလို့ဒီဆိုင်ဖွင့်ပိတ်ထားတဲ့နလားကြော်ကြားနေဆိုတော့ကျွန်တော်လည်းတော်တော်ကိုနှင်နာတယ်ပြောဖွင့်ပြီဆိုလည်းကိုတတ်မှတ်ထားတဲ့စီမင်းစည်းကမ်းလေးရင်းနဲ့ဟိုချမှတ်ထားပြီးတော့ကျွန်တော်တို့ဖွင့်စီခြင်းဖွင့်မြန်ဆုံးဖွင့်စီခြင်းပြီဗျာနောက်ဟိုယောဂပိုးတွေဟိုအများကြီးမိတဲ့ရန်ကုန်မှာတော့ဟိုခုဆိုရင်ဆိုင်တွေတော်တော်များများပြန်ဖွင့်ပြီလို့သတင်းကြရတယ်ကျွန်တော်မန်လေးရကြတော့ဘာလို့ဖွင့်ခွင့်မပေးသေးရလဲဆိုတာကျွန်တော်စဉ်းစားလို့မရသေးဘူးဗျာပိတ်ထားတဲ့အတွင်းကျွန်တော်တို့ဆိုဒီ25ရက်နေ့ဆိုရင်ကျွန်တော်တို့2လပြည့်ပြီပေါ့နော်ပိတ်ရတာဒီအဲဒီမှာပုံမှန်ဝန်ထမ်းအင်အား200လောက်ရှိတဲ့ထဲရနေပြီးတော့အခုလက်ရှိ95ယောက်ပဲရှိတော့တယ်တချို့တွေကလည်းအခုရဲ့အိမ်ကမိဘတွေကခေါ်လို့ပြန်ကြရတယ်တချို့တွေကြတော့လည်းတော့ဟိုကြောက်လို့ပြန်ကြတာတွေလို့ပေါ့နော်အဲ့လိုမျိုးတွေအမျိုးမျိုးနဲ့သူပြန်လာခါမှာကျွန်တော်တို့အခု95ယောက်ပဲရှိတယ်ရှိတဲ့အတွက်ကြောင့်မို့လို့3ဆိုင်ရှိတဲ့ရနေပြီးတော့ကျွန်တော်တို့2ဆိုင်ပဲအခုဖွင့်နိုင်တယ်ပါဆယ်ပဲရောင်းရတယ်ပေါ့နော်ပါဆယ်ပဲရောင်းရတယ်အခုဒီပါဆယ်ရောင်းနေတယ်ဆိုတော့ကိစ္စလေးရတယ်ဟိုရေလို့ပေါ့ကျွန်တော်တို့ကဟိုကို့အတွက်ဆိုတာမျိုးတဲ့ဒီဝန်ထမ်းလေးတွေအတွက်ပေါ့နော်စားရေးတောက်ရေးပေါ့တကယ်တမ်းဆိုရင်တော့လစာတောက်မှပေးဖို့ရတိတ်ပြီးတော့တားရေးအဆင်မပြေဘူးဒီ95ယောက်ကိုလစာပေးဖို့ရအတွက်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကစိုင်းပိတ်ပြီးတော့နေလို့ရနေတယ်ဒီကလေးတွေကတိတ်ပြီးတော့ရေရှည်မှာစားဝတ်နေရင်ခက်ခဲမှာစိုးတဲ့အတွက်သူတို့ဝန်ထမ်းလေးတွေအတွက်ကိုကြည့်ပြီးတော့ကျွန်တော်တို့ဖွင့်ပေးနေရတယ်ပေါ့နော်နောက်ပြီးကျတော့စားသုံးသူပေါ့နော်တချို့စားသုံးသူတွေကြတော့လည်းအကိုဒီအဖေဆိုင်ကိုပုံစံမျိုးလေးတွေကိုပဲသူတို့အားပြုပြီးစားနေရတာတွေရှိတယ်ပေါ့နော်အဲ့ဒီအတွက်ကိုယ့်ရဲ့ဖောက်တယ်ပဲကိုယ့်ရဲ့ဝန်ထမ်းတွေအတွက်ကြည့်ပြီးတော့ကျွန်တော်တို့ဖွင့်ပေးနေရတယ်ဒီချင်းလေးပါလက်ရှိဆိုရင်ကျွန်တော်ဒါနမူနာအနေနဲ့အဲချက်မှတ်ရေးဝန်ကြီးဌာနကနေချက်မှတ်ထားတဲ့စီကံကျင်းနဲ့သတ်မှတ်ချက်တွေနဲ့အညီကနေတည်းကကျွန်တော်တော်တော်စေကျင်းစင်ပေးထားပါတယ်။အာလက်စေးဆက်ပြာစီတွေနောက်တကလက်စေးဘေးစင်တွေနောက်ဆိုင်မာဆိုရင်လည်းသပွဲကျန်ထိုင်တွေကိုလည်းသတ်မှတ်ချက်နဲ့ညီကျွန်တော်တော့စေဟိုကျင်းစင်ထားပါတယ်။အဲ့ဒါနဲ့ညီအောင်နောက်တကအဲ့လိုညီတဲ့ဆိုင်တွေကိုလည်းလက်ဆိုင်ရာဖွဲ့စည်းတွေကနေပြီးတော့ကွင်းစင်စစ်ဆေးပြီးတော့အများဆုံးဆိုင်တန်းစားခွင့်ကိုခွင့်ပြုပေးဖို့ကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်။အခုလည်းဆိုတော့ကျွန်တော်တို့ခြေကံလူတန်းစားတွေဖြစ်တဲ့သပွဲတို့တွေလူသမားတွေလည်းကျွန်တော်တို့ရွာတွေမှာပြန်လွတ်ထားတဲ့သူတို့အတွက်စာဝင်နေရတယ်အခုဆိုရင်ရန်ခက်ခဲနေတာမို့လို့သူတို့အတွက်လည်းငဲ့ညာတဲ့အနေနဲ့သက်တမ်းရလူကြီးများများအနေနဲ့အမြန်ဆုံးစစ်စစ်ပြီးတော့စိုက်တန်းစားခွင့်လေးဖွင့်ပေးဖို့ခွင့်ပြုပေးဖို့တောင်းဆိုချင်ပါတယ်။